ကျွန်းလုံးကြီးတွေနဲ့ခညာထဲဝါစွာတိဆောက်ထားတဲ့စိုင်းတလုံးမှာတော့ဘုရားဘဝကိုကြားနာစွာပေါင်းထားပြီးရေလိုင်းပုံစံပါတဲ့ဇဲမဲ့ခြေလုံးကြီးကိုတေသက်စွာဝက်ဆန်ထားတဲ့လူတယောက်ဟာကော့တက်နေတဲ့နှခမ်းမိုးတွေကိုလက်နဲ့တပ်ပြီးတော့မကြခင်မှာငါတို့လူမျိုးတွေဆက်ရှုံးနိုင်မယ်လာလာမြင်နေရတယ်ဒါကြောင့်ငါတို့ဖိုင်တဲ့ပစ္စည်းတွေကိုအယုဒ္ဓယကိုပြန်သေးဖို့လိုပြီးထင်တယ်လို့ပြောတော့တလုံးချင်းမှာခန္ဓာကိုယ်တောင့်တောင့်ရှင်းအောင်ကောက်ကောက်နဲ့လူတယောက်ကတထေကြီးပိုင်ဆိုင်တဲ့ပစ္စည်းတွေကများလုံးတဲ့အတွက်မြို့တော်ကိုလူနဲ့တဘာတဲ့ယူဆောင်သွားဖို့ဆိုတာမဖြစ်နိုင်ဘူးလို့ယူဆမိပါတယ်ဒါကြောင့်တချို့ယူတဲ့နာကိုယူဆောင်ပြီးတချို့တဝက်ကိုရမဝတီလို့ခေါ်တဲ့အခုမော်လမြိုင်မြို့ထဲမှာစတိစိတ်ထားထုတ်နိုင်ပိုကောင်းမယ်လို့အကြံပြုတင်ပြအပ်ပါတယ်အေးငဲကြုံရင်ပြောတဲ့စကားတွေကတင်းတင်းလျှောက်ပတ်ပေးတယ်မဲပြန်ကစပြီးတော့မြို့တော်ကိုပြန်လို့ရမယ်လမ်းကိုတူတူတိတ်တိတ်ဖောက်လို့ကြစေလိုအပ်တဲ့လူဝင်အားကိုလည်းငွေလုံးရင်သုံးပြီးတော့ခေါ်ဆောင်စေဒီကိစ္စကိုငဲကြုံရင်ဗျာရည်ကဦးဆောင်ပေးပါစိတ်ချပါတထိုင်မင်းကျွန်တော်မျိုးအားတော်ခွန်ဆိုင်ပဲဂျိုးပန်းဆောင်ရွက်ပေးပါမယ်ရှမ်းတရေကြီးချူလာဆိုတာကလုံခဲ့တဲ့နှစ်ပေါင်းများစွာကတည်းကရမဝတီမျိုးကိုရှမ်းတွေတိုက်ခိုက်တိုင်ပွဲလဲတဲ့ချိန်မှာအယုဒ္ဓယကနေရမဝတီမျိုးကိုပါလာတဲ့သူဖြစ်ပါတယ်ချူလာဆိုတဲ့လူငယ်ကတွက်လက်ချက်ချတဲ့ပြင်လူတိုင်းနဲ့လည်းပဏံသိမ့်အောင်ပေါင်းသိမ့်နိုင်တဲ့အတွက်ရမဝတီမျိုးကိုမုန်းနေပြန်တိုင်းနိုင်ခဲ့တဲ့ချိန်မှာတော့သူ့ကိုယ်သူမုန်းလူမျိုးတယောက်ဖြစ်ဟန်ဆောင်ကစီးဝိုင်းကိုတဆိုင်မမဲ့ပဲလှုပ်ဆောင်ခဲ့ရကနေအခုဆိုရမဝတီမျိုးရဲ့အထင်ကရတထေကြီးချူလာဖြစ်ကိုရောက်ရှိလို့လာခဲ့ပါတယ်။သူကတော့အပြစ်မှန်မှသာမုန်းလူမျိုးဖြစ်နေတိုင်းခဲ့ပေမဲ့မုန်းရင်စိတ်ထဲမှာတော့သူဟာရှမ်းလူမျိုးတစ်ချိန်ကျရင်အယုဒ္ဓယကိုပြန်မယ်ဆိုတဲ့စိတ်ကူးကအမြဲတမ်းရှိခဲ့ပါတယ်။ဒါကြောင့်လဲသူ့အိမ်မှာလှုပ်လို့တဲ့လူတွေကိုလည်းအယုဒ္ဓယကနေနီလန်မျိုးစုံနဲ့ခေါ်ဆောင်ထားခဲ့ပါတယ်။အခုချိန်မှာမကြခင်မှာမွန်လူမျိုးတွေနဲ့ရှမ်းလူမျိုးတို့တိုက်ပွဲဖြစ်နေတာကိုရိပ်ဆားမိတဲ့ချူလာဟာသူ့ပိုင်းတဲ့ပစ္စည်းတွေကိုအယုဒ္ဓယကိုဘေးကင်းကင်းနဲ့တန်နိုင်မှုအတွက်ကြီးမားတဲ့အကြံစီတစ်ခုကိုစတင်လိုက်ပါတော့တယ်။သာသနာ့236ခုနှစ်မှာတော့မွန်လူမျိုးတွေနေထိုင်တဲ့ရမဝတီမျိုးကိုရှမ်းစစ်တွေလာရောက်ကျူးကျော်တိုက်ခိုက်ကြရပြီးရမဝတီမျိုးတွင်မှရှိတဲ့မွန်လူမျိုးတို့ကတော့ရှစ်သမျှပစ္စည်းတွေကိုထုတ်ဖို့ကဘဲလို့ရလောက်အောင်ပြေလွှတ်ခဲ့ကြပါတယ်။နှစ်ဖက်စလုံးကလည်းအနိုင်မခံရှုံးမပေးဘဲနဲ့တိုက်ခိုက်လာရကနေအထီးကအသေးဆုံးတွေများလာတဲ့အတွက်နှစ်ဖက်တပ်မှုတွေနေနဲ့လူအထီးကတေဆုံးမှုနဲ့အောင်ဗုဒ္ဓဘာသာယူဆနဲ့ကန့်ညီတဲ့ပြိုင်ပွဲတစ်ခုကိုပြုလုပ်ဖို့တွေးဆညှိနှိုင်းခဲ့ရာတနေ့တည်းမှာဖျားတဲ့ဆိုအမြန်ဆုံးတည်နိုင်မဲ့သူအနေနဲ့မမိတို့တင်ယူထားတဲ့ဒေတာကနေပြန်လည်ဆုတ်ခွာဖို့နဲ့နောက်နောက်ပဲတော့ခါမှကျူးကျော်မှုပြုလုပ်ဖို့လဲဂရီကိုဝစ်ကိုခံယူခဲ့ကြပါတယ်ဒီလိုနဲ့မွန်လူမျိုးတွေဟာရမဝတီမျိုးရဲ့တန်လွင်တောင်စားတစ်ခုပေါ်မှာဈေးတစုကိုတီးခဲ့ပြီးရှမ်းလူမျိုးတွေကတော့သူတို့အထိုင်ချရာဒေတာရဲ့တောင်ကောင်းပေါ်မှာဈေးတစုကိုတီးခဲ့ပါတယ်။မွန်လူမျိုးတွေဟာဖြတ်တုံးညံကိုအားသုံးလို့ဈေးဒီကိုဝါးတွေပြန်တပြီးထုံးတင်ငံကတ်လိုက်တာကြောင့်အုပ်တွေနဲ့တည်နေတဲ့ရှမ်းလူမျိုးတွေအနေနဲ့အရှုံးပေးရကမိမိတို့အရက်ဒေတာကိုပြန်လည်ဆုတ်ခွာခဲ့ရပါတယ်။မွန်တွေတီးခဲ့တဲ့ဈေးဒီကိုမွန်လို့ကြော်တယ်လို့ကြော်ရဲ့အိဘယ်ကဖျား။တေရဲ့အိဘယ်ကရှမ်း။လိုရဲ့အိဘယ်ကတော့ထွက်ပြေးခြင်းဆိုတဲ့အိဘယ်ဖြစ်တဲ့အတွက်မြန်မာလိုပြောရရင်တော့ရှမ်းလူမျိုးတွေထပ်ပြေးတဲ့ဖျားလို့အိဘယ်တက်ရောက်စေခဲ့ပါတယ်။ရှမ်းနေလမ်းမီထွက်ပြေးသွားတဲ့ဖျားဖြစ်တဲ့အတွက်ကြိုက်ရှမ်းလန်လို့ခေါ်ဆိုတာကနေနှိဂရေကာလအယားကြာညောင်းလာတဲ့ညမှာကြိုက်တလန်စီလို့လဲခေါ်တွင်လာခဲ့ပါတယ်တထေကြီးချူလာကတော့ရှမ်းနေဆက်ချောင်းလာတာနဲ့ရမဝတီမျိုးတွေကနေပစ္စည်းဥစ္စာတွေနဲ့တူပျောက်ချင်းမလားပျောက်ကွယ်သွားခဲ့ပါတယ်ဒီလိုနဲ့9နှစ်လောက်ကြာတော့ရမဝတီမျိုးတွေကိုဥပရိယအရန်ကိုကောင်းတဲ့ရေတိတ်တွေပါရောက်ရှိလာခဲ့ပါတယ်ဘာသာရေးကိုအရန်အလေးထားတဲ့မွန်လူမျိုးတွေဟာရမဝတီမျိုးသူမျိုးသားတွေကတည်ငြိမ်မိအေးချင်းနဲ့ရုပ်တင်ရှိတဲ့ရေတိတ်ကိုလှုပ်ဝဲဝဲထုတွေနဲ့လှူဒန်းခဲ့ကြပါတယ်။ဒီလိုနဲ့တနေ့မှာတော့ရမဝတီမျိုးထဲမှာရှိတဲ့ဖျားမအူဆောင်ချင်းတဲ့ရုပ်ထုတွေဘိုက်ပေါက်ခံရတဲ့ဖြစ်ရတဲ့ခုပေါ်ပေါက်လာခဲ့ရာဖျားစရီတွေရဲ့ဌာပနာဖောက်ခံရတာမဟုတ်ပဲချင်းသိရုပ်ထုတွေရဲ့ဝမ်ပိုက်ကိုသာဖောက်သွားတာဖြစ်လို့မျိုးဆောင်တပ်မှုတွေနေနဲ့ခေါင်းရှုံမခံတော့ဘဲနဲ့ပေါက်သွားတဲ့ဝမ်ပိုက်နေရာတွေကိုပြန်ပိတ်ပေးခဲ့ပါတယ်။သူစနာကတော့မအူဆောင်ချင်းတဲ့ရုပ်ထုတွေကိစ္စဖြစ်တဲ့အချိန်ကစလို့နေတိုင်းဆုံးခံကြွားနေရေးသိပါပျောက်ဆုံးသွားခဲ့ပါလေဆဆွေးငယ်ငယ်ထွက်ပေါ်လာတဲ့နှင်းတန်ပြင်ဆိုင်းတန်ပုံတန်တွေနဲ့စုညာနေတဲ့ခြံဝန်းတွေမှာတော့ဇဲမဲ့ချုပ်လင်ကြီးနဲ့ပိုးသားအင်းကြီးကိုဝတ်ဆင်ထားတဲ့တရီတို့ကဟာပပတ်ရဲမော်ကြီးတော့ကချီတရီကိုဆုလက်တွေချင်းမြင့်နေခဲ့ပါလေသူ့ရဲ့ဘေးမှာတော့စံရီထားတာမကြသေးတဲ့သပင်ပုံစံနဲ့လူတယောက်ဟာအရက်ခွက်ကိုကိုင်ကစီးကြညီစွာနဲ့ပဲကားနေတဲ့မင်းကလေးတွေကိုစူးစိုက်ကြည့်နေခဲ့ပါလေဟဲ့ငယ်ကြုံကြီးတင်းရရိုးသားတဲ့စိတ်ရင်ထိုးချန်စွာကြိုးပမ်းမှုတွေကြောင့်
ရမဝတီမြို့ထဲမှာကြံခဲ့တဲ့ပစ္စည်းဥစ္စာတွေပြန်ရခဲ့တာမဟုတ်လားဒါကြောင့်တင်ပြန်ရောက်တဲ့အထိတ်မှတ်နေနဲ့ပျော်ပွဲရှင်ပွဲတွေကိုလုပ်ပေးတာဘာကြောင့်များမှိုင်းတွေ့နေရတာလဲမှိုင်းနေတာမဟုတ်ပါဘူးတတိကျွန်တော်မျိုးတို့ဖောက်ခဲ့တဲ့လှိုင်းကောင်းကရမဝတီမြို့ကနေအယုဒ္ဓယာပိုင်းတဲ့နယ်မြေအထိလမ်းပေါက်သွားတာကိုရန်သူတွေတိုက်သွားမှာကိုစိုးယူပြီးတော့ပုံနေမိတာပါဂျေးရဲ့စကားကြောင့်ပဲတတိကြီးကခနဲ့တက်တက်ပြောလိုက်ပြီးတော့အေးတင်ခုရပိုင်းအနားယူပေးတော့ရမဝတီမြို့ကိုတစ်ခေါက်ထပ်သွားလိမ့်မယ်။ဗျာဘလို့အကြောင်းမျိုးကြောင့်ထပ်သွားမှာလဲ။တဲ့အနေနဲ့အခုယူဆောင်လာတဲ့ပစ္စည်းတွေလောက်ပဲရမဝတီမြို့ထဲမှာရှိတယ်လို့ထင်နေရလား။တရေကြီးရဲ့စကားကြောင့်ပဲအရန်မှုတဲ့တန်းကြောင့်ရေဝေဖြစ်နေတဲ့ဂျေးရဲ့မျက်လုံးတွေပြုကျဲသွားခဲ့ပါတယ်။ဒါဆိုယရနာတွေကမြို့ထဲမှာရှိသေးတာလား။ဟုတ်တယ်။တဲ့တော့အခုယူလာတဲ့ပစ္စည်းတွေပြင်တခြားယရနာတွေထက်ရှိသေးတယ်။ဒီတခါတော့အတင်တယောက်တည်းမျိုးကိုဖောက်ပြီးတော့ဝင်ရမှာမလို့ကြုတ်အနေငယ်တော့စိတ်ပုံမိတယ်။စိတ်မပူပါနဲ့တထေးကြုတ်ရဲ့တက်ကတထေးအတွက်ပေးဆက်ထားတာမလို့အသက်ရဲ့ရဲ့ကျန်တာတော့မှတာဝန်ကိုပြီးဆောင်အောင်လို့လှုပ်ဆောင်ပေးပါမယ်။ကျွန်တော်ရင်းပြည်ကြီးရဲ့စကားဆုံးမှာတထေးကြီးချူလာစီကနေကြေလောင်တဲ့ရေမောတာတစ်ခုထွက်ပေါ်လာခဲ့ပါတယ်။ဂျိန်းဆိုတဲ့ကိုယ်တကားကိုပိတ်ချလိုက်တဲ့တန်းကြောင့်လိုင်းကိုတွင်းမိုင်းတစ်ခုလုံးမဲမောင်လို့ပိတ်ဖုံးသွားတယ်။ဂျေးရဲ့အသင်းပါလာတဲ့မိတို့ကိုမိညိကလွယ်ထဲမှာပါလာတဲ့ဖောက်ခွဲပစ္စည်းတွေနဲ့စားတော့ဆရာတွေကိုပြုတ်မချအောင်တေချာချီနောင်ပြီးတော့လာပေါင်းများစွာသွားမယ်ခီကိုတအူးတဲ့စတင်ခဲ့ပါတယ်။ရမဝတီမျိုးစုံမှာရှိတဲ့နဂါရုပ်ထုအမိပိုင်းမှာပြည်တံပရံများတတင်ညှောက်ထားတယ်ဆိုပါလား။ဒီရနာတွေကိုယူဖို့ဆိုရင်တော့ရေတိအောင်ဆောင်လို့တော့မဖြစ်တော့ဘူး။တခြားနေသုံးမှဖြစ်တော့မယ်။ကျေးဟာတယောက်တည်းရင်ယူပြီးတော့ခီးဆက်လာခဲ့တာ။လှိုင်းကောင်းတနေရာရောက်တော့ငလေးနှံချောင်းပြိုကျနေတဲ့အတွင်းနေရာကနေလူရိုးစုတချို့ထွက်ကြနေရကိုမြင်ရတယ်။ဒီရိုးစုတွေကလှိုင်းကိုဖောက်ပေးသူတွေရဲ့ရိုးစုတွေပဲဖြစ်နေမယ်။တတိကလူသမားတွေအားလုံးကိုနှုတ်ပိတ်ပြီးတော့ဂူထဲမှာပဲမြုပ်ခိုင်းခဲ့တယ်လို့ကြားတယ်။ငါကိုရော။သူ့နှုတ်ပိတ်နိုင်မလား။ဟိုးမဖြစ်နိုင်ပါဘူး။ငါကသူ့အတွက်ရတနာတွေယူပေးတဲ့သူပဲဒီလောက်တော့သူမလုံနိုင်ဘူးတယောက်တည်းအတွေးများရင်းနဲ့ရှောက်လာတဲ့ချိန်ဝင်လာတဲ့ဂူပေါင်းနေရာကနေကျေလောင်တဲ့ပေါက်ကွက်တန်တစ်ခုကိုကြားလိုက်ရပါတယ်ဝုံဝရောဆိုတဲ့ပြင်းထန်ပေါက်ကွက်တဲ့တန်နဲ့တူတူဂျေးရက်နေတဲ့လှိုင်းကောင်းတွင်းကနေရတွေတဟုံးနဲ့ပြိုကျလာရအေးဆက်ဆက်မာကြောကြောမိသားလေးနဲ့ပြေးပြီးလှုပ်မရဖြစ်နေတဲ့ဗျာရဲ့ခန္ဓာကိုယ်ကတော့သွေးလင်းလင်းဖြစ်နေပြီးကျွန်တော်တို့ဘက်ဟာမိသားတွေပြီးတဲ့တဲ့ကြောင့်လုံးဝလှုပ်လို့မရတော့ဘူးအဲ့ချိန်မှာအတုံးလိုက်ပြိုကျနေရတဲ့မိသားတို့ဟာဂျေးကြီးရဲ့အုပ်ကောင်းပေါ်ကျလာကလိုင်းကုံရဲ့အဆောင်ဆောင်တစ်ခုမိသားလေးနဲ့ပိတ်သွားခဲ့တယ်။ဒါမှတော့ဂျေးကြီးရဲ့အတတ်မှတ်နေတဲ့ခန္ဓာကိုယ်ကမလုံမချက်နဲ့ကြံရည်လုပ်နေခဲ့ပါတယ်။စီမီယောင်မိပြပြလင်းနေတဲ့အေကန်းဆောင်တွင်မှာတော့တတိကြီးချူလာရှေးကွက်တွင်မှာရှိတဲ့တေးရီကိုနှကန်းစုံယုံမောတောက်ပြီးတော့ငါခိုင်းတဲ့ကိစ္စအားလုံးအဆင်ပြေချုံးမွေးရလား။တတိကြီးရဲ့အမျိုးမြင်ကြည့်မှုကြောင့်အားလုံးအဆင်ပြေပါတယ်။အခုဆိုရမဝတီမျိုးကနေအယုဒ္ဓယာနယ်စပ်တိပေါရောက်တဲ့လှိုင်းကူချောင်းကိုကျွန်တော်မျိုးကလွှဲပြီးတော့ဘယ်သူမှမသိတော့ပါဘူး။အေးဒါဆိုလဲငါတို့ဘက်မှာရှိတဲ့ကိုဘောက်ကိုဘယ်သူမှမမြင်အောင်လို့ပိတ်ဆို့လိုက်ကြ။နောက်ငါလာကြရင်ဂျေးရဲ့ဆွေမျိုးတွေကိုငွေစားနှဲငယ်ပေးပြီးတော့နှစ်သိပ်ပေးလိုက်။တတိကြီးစကားဆုံးမှာဗန္နာရင်းဖြစ်သူကသိရှိကြောင်ပြောကဧကန်းဆောင်ကနေပြန်ထွက်သွားခဲ့ပါတယ်။ဒီကိစ္စတွေဖြစ်ပြီးနှစ်ပေါင်းများစွာကြာလာတဲ့အခါမှာတော့ရမဝတီမျိုးဆိုတဲ့နာမည်ကနေမော်လမိုင်မျိုးဆိုပြီးတော့နာမည်တွင်လာခဲ့ပြီးလှိုင်းကူเจ้าကလည်းငုံရှိုးပြောက်ွယ်သွားခဲ့ပါတယ်။ဩဃာတာအစားချပြီးတော့ရွတ်ဆော်လိုက်တဲ့အတန်းကြောင့်အိတ်တန်တက်ဖို့ပြန်နေကြတဲ့ဂျင်းငတ်တို့လည်းလန့်ပြီးတော့ထပ်ပြန်သွားတယ်။ကိုရင်ကုဒလာနဲ့ကိုရင်ဝေပူလာနဲ့ကိုရင်သူစိတ်ဓာတ်တို့၃ဘာလုံးမတွေ့ပါလား။ကိုနဲ့ပင်ပူးချစ်ထားတဲ့တဝဲချင်းလုံးကိုကန်ပြီးမိလိုက်တဲ့စာချဆရာတော်စကားကြောင့်ပဲဘုရားဝတ်တက်ဖို့လာတဲ့ကိုရင်ကြီးတုံမနာကသူတို့သုံးမကိုညနေခင်းကမတွေ့မိတာပါဗျာ။တပီတော်ထင်တော့ကျောင်းနောက်ကရှူလိုက်တော့ပြီးတော့အကောင်ငယ်တွေကိုတွားဖမ်းပြီးတော့ဆော့ပြီးထင်းနေ။ဒီကိုရင်နေနဲ့တော့ခလိုက်တာ။ပြန်လာရင်ကြောကောက်အောင်တော့ရိုက်ပေးရမယ်။ကဲကဲကဲ။အားလုံးဖျားဝတ်တကြတော့။စာချဆရာတော်ကကိုရင်သုံးမကိုစိတ်မချတဲ့ဟန်နဲ့ကျောင်းဘဝကိုကြည့်လိုက်။ဝေးပြူနေကြတဲ့ကိုရင်ငယ်လေးတွေကိုကြည့်လိုက်နဲ့ဖြစ်နေကြပါရဲ့။ကုသလား။မကြခင်မှာနေဝင်တော့မှဆိုတော့ပြန်ကြရအောင်ခဏလေးပါကွာခုနကတွေ့တဲ့ယုံက
ဒီချုံနာတဲ့ပျောက်သွားတာဝေပိုလာကဖယုတ်ဖယဲဖြစ်နေတဲ့သင်္ကန်းစားကိုပခုံးပေါ်ဆွတင်လိုက်ပြီးတော့ချုံတွေကြားထဲကိုတိုးဝင်သွားခဲ့ပါတယ်ကုတလားကုတလားလေးတန်တတိုးနဲ့ခေါ်တဲ့တန်ကြောင့်ကိုရင်ကုတလားနဲ့ကိုရင်သူစိတ်တာတို့မျက်ခုံးပင်ပြီးဘာလဲဟာဟိုမှာရုံဖြူလေးတွေ့ပြီးမင်းကဘယ်ဘက်ကနေဝိုက်ငါကညာဘက်ကနေဝိုက်ပြီးဖမ်းမယ်သူစိတ်တာကလွတ်တဲ့ပေါက်ကိုကြည့်တာလက်ကမြဲပြီစင်တော့ကိုရင်ဝေပူလာကသူ့ဖာသာသူ့အကွက်ချပြီးတော့ရုံကိုဖမ်းဖို့ဟန်ပြင်းနေကိုရင်သုံးမကဘိညာနှစ်ဖက်ဝိုက်ပြီးတက်လာတဲ့ချိန်အကင်ပါတဲ့ရုံကမလန့်မကန့်မှရှိတဲ့ခြုံထဲကိုပြေးဝင်သွားပါတယ်ဒီတစ်ခါမှာတော့ကိုရင်ဝေပူလာကပြေးဝင်သွားတဲ့ခြုံထဲကိုလက်နဲ့ဆွဲပြလိုက်ရလူတွေကဝင်လို့ရတဲ့ဂူပေါက်တစ်ခုကိုမြင်လိုက်ရတယ်ဟာဒီမှာဂူပေါက်ကြီးပါလားလာကြည့်ကြစမ်းဟေးဟုတ်လားအေးကွာရုံကဒီထဲကိုဝင်သွားတာဖြစ်မယ်မင်းကလိုက်ဝင်မလို့လားနန်းနေတော့ဝင်ကြည့်မယ်လေကွာလာပါမင်းကလည်းကြောက်တက်လိုက်တာဝေပူလာစကားဆုံးမှာကုတလနဲ့သူစိတာကလက်ကိုဆွဲပြီးတော့ဂူထဲကိုဝင်သွားတယ်ဝေပူလာငါကြောက်လာပြီကွာအထဲမှာမှောင်ပြီးတော့အေးစိတ်နေရပဲအေးပါကွာငါလည်းအထဲထိတော့မဝင်ဘူးဒီနေရာမှာဂူတကူရှိတာဘယ်သူမှမသိဘူးလို့ထင်နေနော်ဝေပူလာကဂူတွင်းနေရာတွေကိုလက်နဲ့ဆမ်းပြီးပြောလိုက်တဲ့ချိန်နေရဲနေတဲ့မျိုးလုံးနှလုံးဟာဂူတွင်းမိုင်းတွေကနေပေါ်လာခဲ့ပါတယ်ကုတလဟိုမှာကွာဝေပူလာကပန်းတီလုံးလောက်ရှိတဲ့အနီလုံးကိုလည်းမြင်ရောကုတလာလက်ကိုဆွဲဖို့ပြေးဖို့လို့အေးစက်တဲ့လက်တစုံဟာကုတလာဝေပူလာနဲ့သူ့စိတ်ဓာတ်တွေခြေထောက်တွေကိုဂူဒူးမိုင်းကိုတရုတ်တိုက်ပဲဆွဲခေါ်တော့ခဲ့ပါတယ်ကိုရင်ငယ်သုံးမရဲ့ကြောက်လန့်ကြအော်ဒန်တွေကလူသူမရှိတဲ့လိုင်ကိုတွင်းမှတင်တစားတစားနဲ့ပျောက်ကွယ်တော့ခဲ့ပါတယ်ကျောင်းနိုင်ဆရာတို့လည်းကိုရင်ငယ်သုံးမရုတ်တရက်ပျောက်ဆုံးသွားတဲ့အတွက်စိတ်မကောင်းဖြစ်ကတောဆောင်နဲ့တောင်ဆောင်နဲ့အပေါင်းကိုမြစ်ဓာပို့ပြီးတော့ပြန်လည်ရှာဖွေတွေ့ရှိဖို့အတိတ်ကံပြူဆူတောင်းခဲ့တယ်။ဆရာတို့ရဲ့တစ္ဆာကြောင့်ပဲအောင်မေတ္တာတို့မနေတာတို့ပဲနဲ့ပျောက်သွားတဲ့ကိုရင်တွေကိုရှာဖို့အတွက်နာဂဝိသတောင်တန်းရှိရာဘက်ကိုထွက်လာခဲ့ကြပါရယ်။လူတို့ရောက်ပေါင်းနေပြီးတော့တပင့်ကြီးငယ်တွေကြီးဆုံးနေတဲ့နာဂဝိသတောင်တန်းဘက်ကိုရောက်တော့ရွှေအောင်တဝင်းနဲ့တပ်ပန်နေတဲ့ကျိုက်တလန်စီဒီကိုကရောင်းနေတဲ့ချိန်ဝူဝါတံကိုကြားလို့ကြည့်လိုက်တော့မိုးချိုးတိမ်တစ်ခုကိုကိုက်ပြီးမလက်မကတ်မှရက်နေတဲ့ကလေးညက်ကိုမြင်ရတယ်။စရောင်းစဝိုင်းနဲ့မင်းကလေးကအောင်မြတ်တာတို့ကိုလည်းမြင်ရောလမ်းအချင်နဲ့တခုခုကိုပြောချင်တဲ့ဟန်ကိုမြင်ရတယ်။ဒါကိုအကင်းပါတဲ့အောင်မြတ်တာကကလေးတွေနားကိုတွားပြီးတော့"တာနဲ့သမီး"နာမည်ဘယ်လိုခေါ်လဲကွ။"တာနာမည်ကမောင်ကျော်လို့ခေါ်ပါတယ်။သူကစကားမပြောတတ်လို့မတ်ရွှေအားလို့ပဲခေါ်ကြတယ်။ရွှေရလေးနဲ့မောင်ကျော်ကဦးတို့ကိုဘာများပြောချင်လို့စောင့်နေကြတာလဲ။ဟိုလေ။တားတို့ဖို့ကပရိစိတ်နေလို့ဦးတို့လာရင်တဝါကိုရှိတဲ့နေရာတို့ပြပေးရမယ်ဆိုပြီးတော့မှားထားလို့ပါသားတို့ကတဝါကူကိုတကြတာလားတိတာပေါ့တဝါကူပေမှာသားတို့တငယ်ချင်းနေရှိတယ်တခါတလေသူတို့ကသားတို့မှာဖះမှာလာပြီးတော့ကစားပေးတယ်ဟုတ်ပြီဒါဆိုတဝါကူကိုဘယ်ကနေတော့ရလဲဆိုတာဦးတို့ကပြောအောင်မေတ္တာစကားကြတော့မောင်ကျော်ကတောင်ဘက်ကိုလက်ညှိုးထိုးပြီးတော့ဒီကနေတောင်ဘက်စစုကိုထွက်သွားရင်တော့ဖះတဆုတွေ့လိမ့်မယ်အဲဒီကနေထွက်သွားရင်တော့ငကားတကောင်အမောင်းထောင်နေရတဲ့တူတဲ့တောင်ကိုတွေ့လိုက်မယ်ဒီတောင်ရဲ့ဘေးမှာတဝါကိုရှိတယ်ဦးတို့သွားရင်ကိုတဲကလူကြီးကိုတတိထားတော့သူကသားတို့ကိုတဲဝင်ဆော့ရင်တော့လိုက်ပြီးတော့ရိုက်တာစိတ်ချပါဦးတို့တတိထားပါမယ်အဖိုးကိုလည်းအပြန်မှဝင်ပြီးနှုတ်ဆက်မယ်လို့ပြောထားပေးဦးခလေးနှစ်ယောက်လည်းအောင်မြတ်တာတို့စကားကိုကြားတော့နှစ်လူဝဲပြောနေနှုတ်ဆက်ကခေါင်းလောင်းဘေးကိုဝင်ရောက်ပြီးတော့ပျောက်ကွယ်သွားခဲ့ပါတယ်အောင်မြတ်တာတို့လည်းကြိုက်တလန်စီတွေကနေထွက်လာပြီးတောင်မဆွန်းဆွန်းကိုခီးဆက်ခဲ့ကြတယ်ဆရာခုနကတွေ့တဲ့ကလေးတွေကတိုက်ဆောင်နေလားဟုတ်တယ်သူတို့ကအကြောင်းမျိုးကြောင့်မကြွတ်မလွတ်ဖဲနဲ့ဖျားမှနေနေရတာဒေနီနာတဝက်ကလူတွေကတော့ကလေးတွေအတွက်ငုံတွေပစားစရာတွေယူလာပေးတတယ်လို့ကြားဘူးတယ်ဒါဆိုကိုရင်နေဖြောက်သွားတာကကလေးတွေပြောတဲ့လူကြောင့်များလားသိချာတာပေါ်တခိုင်ကိုရင်လေးတွေကကိုပေါ့ကိုအမှတ်မထင်တွေ့ပြီးတော့စူဆန်ကြည့်ရကနေအထဲမှာမကြွတ်မလွတ်ဖဲရှိတဲ့သူတွေကဖွက်ထားလိုက်တာဖြစ်နိုင်တယ်ငါတို့ကိုတဲကိုရောက်ရင်တော့အဖြစ်ကိုသိရမှာပါအခုတော့အချိန်မနှောင်းခင်တဝါကူကိုတွေ့အောင်ရှာရအောင်။အောင်မေတ္တာစကားဆုံးမှာလှင်မြန်တဲ့ခြေလက်နဲ့ထွက်ပေါက်သွားခဲ့ပါရယ်။တဏှာကြီးလောက်လမ်းလျှောက်ပေးချိန်မှာတော့နဂါးတကောင်အမောင်းထောင်တလို့ဖြစ်နေတဲ့ခမုတ်တစ်ခုကိုမြင်ရတယ်။တောင်ရံဘေးမှာတော့ဇေဒီငလေးတစ်စုတီထနာကိုလည်းမြင်ရတယ်။ခလေးတွေပြောတဲ့နေရာကိုတွေ့ပြီးဆိုတော့တဝါကူကိုရှာမယ်။ဟောဒါနဲ့ငါနဲ့တက်ခိုင်ကကိုပေါက်ကိုရှာနေတော့တောက်ရကကိုထဲမှာမိထုံးမောင်မိတို့တွေကိုရှာတယ်လို့လုပ်ပါ။ဟုတ်ကဲ့ဆရာ။ခုနကလာတဲ့လမ်းမှာ
ထင်ကုန်သမားတွေနေတဲ့အိမ်တစ်ချို့ကိုတွေ့ကြတယ်။သူတို့ကိုကူညီတောင်းပြီးတော့လှုပ်ထားလိုက်ပါမယ်။အမေသားလည်းတာဝန်ခွဲဝေပြီးပြီးတာနဲ့ဂူဘဝကိုအများဆုံးရှာတွေ့ဖို့အတွက်ဒေါဆောင်းနဲ့တောင်းဆောင်းတွေကိုတိုက်တန်နေတဲ့အချိန်ကမိုးမရှိတဲ့ဘုရားကနေဆက်ရဝိုင်းလေးတွေနဲ့ကလေးသုံးယောက်ခုံပေါက်ပြီးပြေးဆင်းလာတယ်။ဆရာဟိုမှာကလေးတွေကျွန်တော်တို့စီကိုလာနေပြီ။ကလေးတွေဟာအမေသားတို့နားကိုရောက်တော့လက်ထဲမှာကင်ထားတဲ့ငါးပြိုသေးကိုတကိုက်ကိုက်ပြီးဦးတို့ကတဝါကူပေါက်ကိုလာရှာတဲ့သူတွေလားဟုတ်တယ်ဒါနဲ့ကလေးတို့ကဘယ်လိုသိတာလဲဘယ်လိုသိလဲဆိုတော့မေတော်ကြီးပြပြလို့သိတာမေတော်ကြီးကအဋိဋ္ဌံဝင်နေလို့တဲ့ဦးတို့ကိုလာတွေ့လို့မရသေးတဲ့အကြောင်းရဲ့ဂူပေါက်ကိုရှာတွေ့ခြင်းရင်တောင်ပလန်းမှာရှိတဲ့ရှိုးတဲ့ကိုစင်းတော့ရမယ်ဆိုတာကိုလာပြောခိုင်းလို့ပါလိန်မာလိုက်တဲ့ကလေးတွေပါလားမေတော်ကြီးကိုလည်းအပြတ်မှဝင်တွေ့ပါမယ်လို့သတင်းပေးလိုက်အောင်နော်ဟုတ်ကဲ့ပါဦးဒါဆိုတားတော့သွားတော့မယ်နော်ခလေးတွေကအောင်မြတ်သားတို့ကိုရိုသေပေးလို့စရီဘောကိုပြန်တက်သွားခဲ့ကြပါတယ်ခလေးတွေပြန်သွားတော့အောင်မြတ်သားတို့လည်းတောင်ပလန်းမှာရှိတဲ့ရှိုးလေးကိုဆင်းဖို့နေရာကြည့်လိုက်ရတပိတ်ငန်လေးတွေကျိုးပဲ့နေရနေရတဲ့ကိုကိုမြင်ရတယ်ကိုရင်လေးတွေကဒီကနေ့ဆင်းသွားကြတာပဲငါတို့လည်းကျိုးနေတဲ့ပင်ငယ်တွေရှိတဲ့ဘက်ကနေသွားရင်တော့ကိုဘောက်ကိုတိတ်ချတွေ့မယ်လို့ထင်နေအခုတော့တောက်ရပြန်လာကိုဆောင်းကြမယ်ဟုတ်ကဲ့ပါဆရာဒါနဲ့ဂူထဲမှာရှိတဲ့ပုံပေါ်ကသားမတစီတရဲ့အစလောက်တော့မဟုတ်ဘူးလို့ထင်နေ။တိတ်ချတယ်ကွာ။ဒီတော်ဒီတောင်မှရှိတဲ့နှကောင်းနှမြတ်တွေတော့သူ့နေတာကိုအတိမတ်ပြုပုံထားရင်တော့သူကနတ်ပိတ်တာအစင်တော့ရောက်နေပြီထင်နေ။နတ်ပိတ်တာဆိုတာဘယ်လိုမျိုးလဲဆရာ။နတ်ပိတ်တာဆိုတာပိတ်တာတွေထက်အစစ်မြင်ပြီးနတ်တွေထက်တော့အစစ်နိမ့်တဲ့သဘောပဲ။ဒီကူဘောအပြင်မှာဆိုရင်တော့သူဟာဘာအစွမ်းတတိမထုတ်သုံးလို့မရပေမဲ့ဂူထဲမှာဆိုရင်တော့သူ့ရဲ့စိတ်ဆန္ဒအတိုင်းလုံးလို့ရတယ်ဆိုလဲသဘောပဲတခိုင်လဲအောင်မေတ္တာပြပြတဲ့နတ်ပိတ်တာအကြောင်းကိုစဉ်းစားပြီးတော့ဇေတိရှိရဘက်ကိုပြန်လာတဲ့ချိန်တောက်ရဟာမီးလို့တချို့ကိုပိုက်ပြီးတော့ရောက်လာတယ်ဆရာထိကုတ်သမားတွေစီကနေမီးတို့ငါးချောင်းလောက်ပဲရခဲ့တယ်ဒါပေမဲ့လည်းမီးတို့မှာတုံမဲ့အဝိစားနဲ့ကဉ္ဉ္စီတော့ပါလာခဲ့တယ်ဒီလောက်ဆိုရပြီကွာဒါဆိုပစ္စည်းလည်းဆုံးပြီဆိုတော့ကိုယ်တည်းကိုဝင်ကြမယ်အထက်ရောက်လို့ရှင်တော့ငါနောက်မှာပဲနေကြအကြောင်းမရှိဘဲနဲ့ကိုနီယန်ကိုမထိကင်မှုလေတတိထားဟုတ်ကဲ့ပါဆရာကျွန်တော်တို့တေချာမှတ်သားထားပါမယ်ဒါဆိုကိုကိုရှာရမယ်အောင်မေတ္တာတို့လေတောင်ပလန်းကနေတဆင်ကိုရင်လေးတွေဆင်းသွားတဲ့လမ်းကိုထင်ရတဲ့နေရာကနေပြပြချင်းဆင်းလိုက်ရ10မိနစ်လောက်ကြာမှတော့စိုးပွင့်မှာညှိပြီးချန်နေခဲ့တဲ့သင်္ကန်းစားတစ်ခုကိုမြင်ရတယ်ဆရာဒီမှာသင်္ကန်းစားတစ်စားချိန်နေတယ်ကိုရင်လေးတွေရှူတဲ့ဆင်းနေဆိုတာတေချာပြီဒါဆိုရင်ဒီနားမှာပဲကိုပေါ့ရှိရမယ်ထုံနေတဲ့ခြုံတွေကိုဖယ်ပြီးရှိကြအမေတတော်လည်းပြပတ်လေးမှာရှိတဲ့ခြုံတွေကိုဖယ်ပြီးကြည့်ရဘီဇက်ပင်တွေထူတက်စွာပေါက်နေတဲ့ခြုံနောက်မှာလူတကူဝင်လို့ရတဲ့ဂူဘောတစ်ခေါက်ကိုတွေ့ရတယ်။ဆရာဒီမှာဂူဘောတော့တွေ့ပြီလာကြည့်ဦး။တက်ခိုင်စကားကြောင့်ဂူဘောကိုကြည့်လိုက်ရမြေကြီးပေါ်မှာအင်းကလေးတွေနဲ့ဂူဘောတန်တန်လှုပ်ပြီးမြေကြီးတဲကိုတက်ဆင့်ခြင်းနေဆင်းသွားတာကိုမြင်ရတယ်။မိတို့တွေအသက်ညှိထားတော့အမေတတော်စကားကြောင့်တောက်ရကလမ်းမှာပွေထားတဲ့မိတို့တွေကတချောင်းကိုမင်းကြီးပြီးတော့ကမ်းပေးလိုက်ပါတယ်။မေးလင်းရောင်ကအပြက်မှာတိတ်မသိတာပဲမဲ့ဂူထဲကိုဆင်းသွားတဲ့ချိန်မှာတော့အတော်လေးကိုလင်းလာတာကိုသတိပြုမိတယ်။အမေသားတို့ဂူထဲကိုဆင်းလာပြီးခြေလန်းဆယ်လန်းလောက်ရောက်မှာတော့ဂူထဲကနေမနှိမ့်မြို့တဲ့အော်တန်နဲ့တူတူလေပင်တချို့တိုက်ခတ်လာတယ်။လေဝင်ပေါက်မရှိဘဲနဲ့ဘယ်ကနေလေပင်တွေကရောက်လာလဲမသိဘူး။တက်ခိုင်ဟာပြတ်တော့ပြောပြီးမင်းမနှိမ့်မှုအတွက်ကိုယ်နဲ့ကွဲထားတယ်။လေပင်တွေကတစားစားစက္ကန့်ပိုင်းလောက်တိုက်ခတ်ပြီးချိန်မှာတော့ပြန်လည်ငြိမ်သက်သွားပြီးလိုင်ကိုတစ်ခုလုံးတိတ်ဆိတ်သွားတယ်။ဒီလိုင်းကိုဆောက်ခဲ့တဲ့သူတွေကဘေးနီယံတွေမပြိုကျအောင်လို့တိတ်နဲ့တစ်ထပ်အင်္ဂရိနဲ့တစ်ထပ်မုံမှန်ခဲ့တာအတုတ်ကိုစိတ်ကူးညံကောင်းတဲ့လူတွေပဲအမေတ္တာကကိုနီယံကိုကြည့်ပြီးဆောက်လုပ်ခဲ့တဲ့သူတွေကိုချီးကျူးကအထဲကိုဆက်ဝင်လာတယ်ကိုဝါကနေအထဲကိုမိုင်းဝဲလောက်ရောက်တော့နေရာနေမှာချိတ်ထားတဲ့မင်းတို့နဲ့မိစားလို့ယူဆတဲ့ပစ္စည်းတွေတင်းနဲ့ဆင်တစ်ခုကိုမြင်ရတယ်သူတို့ကမင်းတို့တကန်းစားတိုင်းမှာမင်းတို့အဖို့တွေထားထားတာပဲတက္ကရေရုပ်တဲ့တန်းနဲ့တူတူအောင်မေတ္တာအကြီးတွေကကိုချမ်းမြင့်ကိုရောက်သွားတယ်။ဟိုမှာကြည့်စမ်း။အောက်ခြေကနေတရုတ်တိုက်ဆွဲခေါ်သွားတဲ့စွကြောင်းမလား။ဟုတ်တယ်ဆရာ။စွကြောင်းက၃ခုတောင်ဆိုတော့ကိုရင်လေးတွေကိုဒီနေရာကနေဆွဲသွားတာဖြစ်လိမ့်မယ်။အခုကဆက်ပြီးတော့ပတ်ဝန်းကျင်ကိုဂရုစိုက်ထားပြီးတော့သူတို့တွေငါတို့နားကိုရောက်နေပြီ။အောင်မေတ္တာစကားဆုံးမှာအရှိကနေဖြစ်ပြီးသွားတဲ့ရေတစ်ခုကိုဆရာ၃ယောက်မြင်လိုက်ရတယ်။ဒီနေရာမှာတခြားမြင်မြင်နဲ့အဆောက်နဲ့အများကြီးရှိသေးတယ်။မင်းတို့နှစ်ယောက်လုံးစီးတဲ့ကိုဝင်ခဲ့ကြ။အောင်မေတ္တာကတက်ခိုင်တဲ့တောက်ရတော့ကိုဥက္ကဆေးပြီးတော့အကာအကွယ်အနေနဲ့စီးတခုကိုတားလိုက်တယ်။ဒီချိန်မှာအနီရောင်ဝှက်ထားတဲ့လူတယောက်ကိုရဲ့အကွေကနေလာချောင်းတာကိုမြင်ရတယ်။
ဒီကိုထဲမှာနေကြတဲ့အဆောက်အအုံတွေကိုဘူးဆုံးအတိပေးချင်တာကကျတို့ဟာတင်းတို့ကိုဒုက္ခပေးမဲ့သူတွေမဟုတ်ဘူးဆိုတာပဲကျတို့အခုလာရောက်ရတဲ့အကြောင်းကတင်းတို့ဖမ်းထားတဲ့ကိုရင်သုံးပါးကိုလာခေါ်ရခြင်းဖြစ်တယ်ဒီကိုရင်တွေကိုပြန်လုပ်ပေးရင်တော့တင်းတို့ဘော်မြို့တမုံစားတော့ထိခိုက်အောင်မလုပ်ဘူးလို့ကျုပ်ကတိပေးတယ်ကျုပ်ရဲ့တောင်းဆိုချက်ကိုတင်းတို့တွေမလိုက်နာဘူးဆိုရင်တော့သက်ဆိုင်ရာပုဂ္ဂိုလ်တွေကိုတိုင်တက်ပြီးအတင်းကြိုက်ထုတ်ခိုင်းရနိုင်မယ်အောင်မေတ္တာရဲ့ဩဇာပါတဲ့ဟန်ဟာဂူတစ်ခုလုံးကိုဟိမ့်ထက်သွားတဲ့နောက်မှာတော့ဒဂိုလုံးမဲနှံ့နေတဲ့လူရဲတခုကဂူတွင်းမိုင်းကနေထွက်လာတယ်ကျတို့လာတာတိတ်နေတွေ့မှမဟုတ်တဲ့အတွက်ပြန်ထွက်သွားပါလို့ပြောတော့ရန်နေတဲ့သူစီကနေစူးချတဲ့ရေသန်းနဲ့တူထွက်သွားစမ်းငါတို့ဂူတွေကနေထွက်သွားဆိုတဲ့အတန်တကြီးထွက်ပေါ်လာတယ်ဒီတစ်ခါတော့အောင်မြတ်တာကဘာမှမပြောတော့ပဲညာဘက်လက်နဲ့ပုတ်ထုတ်လိုက်ရရန်နေတဲ့အရေးမကြီးကငှက်တောင်တစ်ခုလိုပဲဘေးကိုလွန်ထွက်သွားခဲ့ပါတယ်ကျုပ်ခေါ်နေတာကိုကိုစောင့်နေကြည့်ခဲ့ပဲ။ဒါကိုမခံလေးစားလုပ်ပြီးတော့တခြားသူတွေကိုပဲလွတ်မယ်ဆိုရင်တော့ကျုပ်အဆိုးမဆိုးပါနဲ့။အောင်မေတ္တာရဲ့မန်ထန်အပြည့်ပါတဲ့စကားတန်ဆုံးမှာအနီရောင်ဝတ်စုံကိုဝတ်ထားတဲ့လူတယောက်ကြောပြီးတဲ့အနေထားနဲ့ပေါ်လာတယ်။သင်မတူလဲ။အောင်မေတ္တာမိတာကိုကြောပြီးထားတဲ့လူကပြန်ပြေးလိုက်ပြီးမဲ့သူပြောတဲ့ဘာသာစကားကိုအောင်မေတ္တာတို့သုံးအောင်လို့နားမလည်တဲ့အတွက်သင်ပြောတဲ့စကားကိုကျုပ်တို့နားမလည်တဲ့အတွက်ဒီဒေတာစကားကိုသာပြောပါ။ဒါမှသင်နဲ့ကျုပ်တို့ကြားညှိနှိုင်းလို့ရမယ်။အခုကြုံမိတာဖြစ်ပါ။တင်းကဒီလိုင်းကိုစောင့်နေသူလား။ဟုတ်တယ်။ငါကဒီလိုင်းကိုစောင့်နေသူပဲ။အဲ့လိုကျုပ်တို့နားလေတဲ့စကားနဲ့ပြောပြတဲ့အတွက်တင်းဖြစ်ချင်တာကိုညှိနှိုင်းလို့ရတာပေါ့။ကဲပြောစမ်း။ဘာကြောင့်ကိုရင်ငယ်တွေကိုဖမ်းပေးတာလဲ။ငါလိုချင်တဲ့ပစ္စည်းကိုယူပေးတော့ကိုရင်တွေကိုပြန်လှုပ်ပေးမယ်။တင်းလိုချင်တဲ့ပစ္စည်းကဘာများလဲပြောကြည့်ပါ။ဒီယမဝတီမြို့ဆောင်မှာရှိတဲ့နဂါယုတ်ထုရဲ့အမိပိုင်းမှာပရံများတရင်ရှိတယ်။အဲ့ဒါကိုယူပေးနိုင်တော့ကိုရင်တွေကိုလှုပ်ပေးမယ်။ဒါဆိုရင်တင်းတို့ဖမ်းထားတဲ့ကိုရင်တွေအသက်ရှင်မရှင်ကျုပ်တို့ကြည့်ကျင်နေ။ကိုရင်တွေအသက်ရှိတယ်ဆိုမှတင်းပြောတာကိုစဉ်းစားပေးမယ်။အောင်မေတ္တာစကားဆုံးမှာဂူရဲ့အတွင်းမှထောက်တနေရမှာနှိမ့်ချစွာအိပ်ပျော်နေတဲ့ကိုရင်သုံးပါးဘွားကနေပေါ်လာတယ်။တင်းပြောတဲ့ပရံများတရင်ကရှိလားမရှိဘူးလားဆိုတာကျုပ်တို့ကိုဘယ်လိုသက်သေပြမလဲ။နေနို့ကိုစကားပြပြပြောမယ်ဗရံများကိုယူလာနိုင်တော့ကိုရင်တွေကိုလှုပ်ပေးမယ်မယူလာနိုင်ရင်တော့ဒီကိုရင်တွေကိုတက်ပြမှာတင်းကိုအခုချိန်ကစပြီးတော့ကိုရင်တွေရဲ့အသက်ကိုတက်ဖို့မပြောနဲ့အသားကိုတောင်ထိလို့ရလာဆိုတာစမ်းကြည့်လေအောင်မေတ္တာစကားဆုံးမှာကြောပြထားတဲ့လူကသွေးတန်တရေနဲ့ပျက်စီးနေတဲ့မျက်နှာနဲ့လှည့်ကြည့်ပြီးဒီတကောင်သားတွေကိုကိုထဲမှာပိတ်ထားလိုက်ဒီလိုပြောတော့ကိုနေရည်တွေကနေလက်တွေထွက်လာပြီးတော့အောင်မေတ္တာတို့ကိုဆွဲတယ်။ဒါပေမဲ့ထွက်လာတဲ့လက်တွေကစီးချထားတဲ့အနားလေးရောက်ရောမိင်းနဲ့တိုးခံထိတဲ့စက်ကူတွေလိုအကုန်းကလေးထွက်ပြီးတော့ကိုနေရည်တွေကိုပြောင်းဝင်သွားတယ်။အောင်မေတ္တာတို့ကိုလွယ်လွယ်နဲ့ဖမ်းမရဘူးဆိုတာသိသွားတဲ့အတွက်ကိုအတွင်းမိုင်းကိုထွက်ပြေးဖို့ကြိုးစားပေမဲ့ခြေထောက်တွေကလုံမရဖြစ်နေလို့ကြည့်လိုက်တော့အင်းစမကွက်တွေပါတဲ့နှပိုးစီမှာစီးထားတဲ့ပုပ်ကိုတွေကခြေထောက်နှစ်ဖက်ကိုအချီကျုံနဲ့ချုံနှောင်ထားတာမြင်ရတယ်။သိမ့်မြင့်နဲ့အချီကျုံတွေနဲ့ချီထားပေမဲ့ခြေထောက်ကကြောက်ရွံ့လို့လှုပ်မရဖြစ်နေတာမြင်တော့ကြောက်လန့်ပြီးငဲသားတွေကိုကိုကြီးတောင်းဝင်မဲ့ဘသူမှနားကိုရောက်မလာဘူး။အောင်မေတ္တာရဲ့စိတ်အာဏာစက်အောင်မှာတော့လိုင်ကူထဲမှာနှစ်ပေါင်းများစွာဘိုးကျစုံမိုးလာတဲ့နတ်ပိတာတယောက်ကြဆုံခဲ့ရပါတယ်။ဒီချိန်မှာအိပ်ပျော်နေတဲ့ကိုရင်သုံးပါးပြန်နှုတ်လာပြီးအောင်မေတ္တာတို့ရှိနေတဲ့စီးတဲ့ကိုကြောက်လန့်ကြပြေးဝင်လာတယ်။ဒီလိုဖြစ်အောင်လဲချုံနှောင်ခံထားတဲ့နတ်ပိတာကကိုရင်လေးတွေကိုတမင်လှုပ်ပေးလိုက်ခြင်းလည်းဖြစ်ပါတယ်။ဒီတစ်ခါမှာတော့စီပောက်ပေထင်းတဲ့လိုင်ကိုထဲမှာခိုးအောင်နေကြတဲ့နာနာဘွားတွေအားလုံးအောင်မေတ္တာတို့ရှိရာကိုညာတန်ပေးပြီးတော့ဝန်းရပိုးကပ်ဖို့ကြိုးစားခဲ့ပေမဲ့အနာမရောက်ခင်မှာပဲမမြင်နိုင်တဲ့ဒုံအားတစ်ခုကြောင့်အနောက်ကိုလွန်ထွက်သွားတယ်။တခိုင်တို့လည်းစီးတဲ့ဝင်လာတဲ့ကိုရင်ကလေးတွေကိုဆက်တူလိုက်ပေမဲ့နှစ်ရက်လောက်ဆုံမဖုံးရသေးတဲ့အတွက်အရင်ကျင်းတဲ့ကရိုင်းတိရိုင်းတိုင်းဖြစ်နေခဲ့တယ်။ဒီတော့အောင်မေတ္တာတို့လည်းကိုရင်ငယ်တွေကိုပြန်တွေ့ပြီမို့လို့အစီရင်တွေကိုမဖြတ်ဘဲနဲ့ကိုဘောရောက်အောင်ပြန်ဆုပ်လာတယ်။ကိုဘောရဲ့ပြင်ကိုရောက်တော့ချုံနှောင်ထားတဲ့အစီအင်းတွေကိုနှုတ်မိတ်နဲ့ပဲဖြတ်လိုက်ပြီးဂူတွေကနေမကြည်မချမ်းတဲ့အော်ဟိတန်တွေပြင်နားမလည်တဲ့ဘာသာစကားနဲ့အော်နီရဲ့အတန်တွေကိုပါကြားလိုက်ရတယ်။အောင်မေတ္တာတို့ဂူပြင်ကိုရောက်တော့တက်ခိုင်ကဆရာအထက်ကနတ်ပိတ်တာတွေကိုဘယ်လိုလုပ်မလဲ။ဒီတိုင်းလှုပ်ထားလို့တော့မဖြစ်ဘူးထင်တယ်။မဟုတ်ဘူးတက်ခိုင်။သူကဂူတွေကိုသာအပိုင်စားရထားတဲ့အတွက်အပြင်ကလူတွေကိုသူ့အနေနဲ့ဘာမှလုပ်နိုင်မှာမဟုတ်ဘူး။ဒါကြောင့်ဂူရင်တွေကိုပြန်ပို့ပေးပြီးတာနဲ့ကိုဘောက်ကိုဘယ်သူမှမဝင်နိုင်အောင်ပိတ်ပြရလိမ့်မယ်။ကျွန်တော်သဘောပေါက်ပြီဆရာ။တက်ခိုင်ကိုရင်တွေကိုထမ်းပြီးတော့ကျောင်းကိုလိုက်ပို့ရအောင်။
တက်ခိုင်တဲ့တော့ရလဲကိုရင်သုံးမကိုချီပို့လို့တရင်သုံးနေတဲ့အကြောင်းကိုလိုက်ပို့တယ်အကြောင်းကိုပြန်ရောက်တော့ဆရာထောင်ရန်ကိုဖြစ်ကြောင်းကုန်စင်ပြပြတော့ချက်ချင်းဆိုသလိုเจ้ามาရှိတဲ့တန်ကားတွေဆိုလို့ကိုဘွားကိုကြောက်တုံးကြောက်ခါနေနဲ့အသေးပိတ်လို့အပြင်ကားနဲ့အင်္ဂရီမုံမငယ်တယ်အချင်းကစပြီးတော့တဝဲကူရထဲကိုဘယ်သူမှမဝင်ရတာဒီနေ့ချိန်ကြီးပဲဖြစ်ပါတယ်အမတ်သားတို့လည်းဘုန်းကြီးเจ้าကထွက်လာပြီးငကားမောက်လို့ဖြစ်နေတဲ့ကုန်းမော်ကစီတီကိုစောင့်ရှောက်တဲ့မဲတော်နဲ့ကြိုက်တလန်ဖျားရင်ပြင်ဆောင်အဖိုးတို့ကိုနှုတ်ဆက်ကတောင်းမရက်ကိုခီးဆက်ပြီးတော့ထွက်လာခဲ့ပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇလံပြီးဆုံးပါပြီ။နာတော့တာစင်သူချစ်ပိတ်တဲ့ကြီးလေဆေးရှင်သားချင်းကိုကြမ်းမာခြင်းနဲ့